ခါလေးကြတယ်လမ်းဘေးမီးတိုင်အောက်တွေမှာသူတို့နေကြမျိုးရှိတယ်။ဟိုအတော်အင်ကြခါကြတော့သူတို့ပြောမှဆိုညနေစာကိုမစားတဲ့ခါကြတော့ခလေးရညနေစာဗိုက်စာတော့ညနေစာစားဖို့တော့ကိုရှားတာပေါ့နော်ရှားတဲ့ခါကြတော့10နာရီ17နာရီလောက်တခါလေးဖြစ်သွားတယ်ဖြစ်သွားတဲ့ခါမျိုးကြရင်အတော်အင်လည်းသူတို့ကသွားလို့မရတော့သွားလို့မရတဲ့ခါကြအဲ့လိုကြုံတဲ့နေရာမှာညအိတ်ကြတယ်။မင်းညမဟိုတချို့ကြလဲတနာပြီးရောပေါ့နော်ထမင်းကျွေးရမျိုးတွေရှိရဲမုတ်ဆိုင်တွေမှာသွားတောင်းစားရခါကြတော့မုတ်ကျွေးတာမျိုးတွေရှိရဲလုံးလုံးမစားရရမျိုးတွေလည်းရှိရဲအဲ့လိုမစားရရမျိုးတွေဆိုလို့ရှိရင်ပေါ့နော်ဟိုကျမတို့စီကိုမရောက်လာခင်ကအဲသူတို့အဲ့လိုမျိုးကျင်လဲကြစားရနေရအမတယောက်ကပြောပြတာပေါ့နော်သူခွေးစာအစာကိုနေကျွေးတဲ့အချိန်မှာသူတို့ဗိုက်စာနေတဲ့အချိန်ကြုံတဲ့ခါကျအဲခွေးစာတွေကိုသူတို့စားတာတွေ့ရပေါ့နော်စားတာတွေ့လဲတွေ့ရောအဲအမကနေပြောသားတို့ဒီအစာကမစားအောင်ပေါ့နော်ဟိုသားတို့မစားရဲဟာမဟုတ်တဲ့အတွက်နောက်ပိုင်းကျတော့သူကအဲ့လိုမျိုးဂရုစိုက်ပြီးတော့ကျွေးတာမျိုးကြီးလည်းရှိတယ်။ဗိစာရီလဲပေးရကြတယ်၊ကုန်စားတယ်၊လဲပေးရခမင်းစားတယ်၊လဲပေးကမုတ်တီစားတယ်။လဲပေးရမုတ်တီစားတယ်။အဲ့လိုဘူးလေးခွက်ကလေးတွေးတဲ့အခါမျိုးကြလဲကောက်ပြီးတော့ရောင်းတယ်၊ရောင်းလို့ရတဲ့ဟာလေးနဲ့ဝယ်စားကြတယ်။အဲ့လိုမျိုးလေး။တာလေးတာကမောင်ကကကိုင်းကိုတော့ပဲနေမှာ။အော်တာရညီကိုတော့ပဲနေမှာ။တာညီလေးနှစ်ယောက်ကိုရှာကျွေးမှာ။ตาอลุ้ลุบีชาจิมาอเมียนะตูပြောတယ်ตาညီလေးတို့ตาရှာကျွေးအောင်มาตาอลุ้ลุบมาเจ๊มาตาอลุ้ลุရှာပြီးအဲ့လိုမျိုးအကိုစိတ်တက်တော့အပြေဝါရှိရဘသူနဲ့မှလည်း तू မနေချင်းမွေးစားမဲ့သူရှိလဲမနေဘူးဘာကမှတွားနေပါလားตาလေးရဲဆိုလဲမနေဘူးဘယ်နဲ့မေမေပြန်လာရဲ့မနေတော့မနေချင်တော့ညီကို3ယောက်ပဲဘယ်ချိန်ပြောပြောตาတို့ကညီကို3ယောက်ပဲနေမှာตาတို့နေဖို့တော့ကိုလှုပ်ပေးပါဘသူနဲ့မှလည်းမနေဘသူမွေးစားတာမှလည်းသူတို့မလို့ချင်းသူတို့ညီကို3ယောက်ပဲသူတို့ကနေချင်းလားတဘာဝဆင်မှုအတွက်ကိုရိုင်းချစ်မြင့်နေကြမလို့ရပါဘူး။နရက်အီယာဗတ်ဆောင်တုံးတဘာဝအုံလို့မြမပြည်တွင်ပထမဦးဆုံးထုတ်လုပ်သည်ဖေးရလုံးကြာကြီးပါတယ်ဖေးရလုံးမိုက်မိုက်ပါတယ်။တော်ရင်မအတော်တော့ရှိရဲ့အမေဘက်ကညီမပါ။အမေဘက်ကညီမအတော်တော့ရှိရဲ့ဒါပေမဲ့အတော်အိမ်မှာလည်းသူတို့ကသွားလိုက်မသွားလိုက်နဲ့သူတို့ကသူတို့ဒီကို3ယောက်နေတာများတယ်။ဒါတချို့ညလေဆိုတာပမာအဲ့ရလို့ပြောတယ်။ရတယ်ရတယ်။ဟိုကကျူးထဲမှာအိတ်တယ်။တခါတည်းညရှိကူမှာအိတ်တယ်။ရှိကူကျူးထဲမှာကြုံတဲ့နေရာမှာအိတ်တာပေါ့နော်။သူတို့ကြုံတဲ့နေရာမှာညကို3ယောက်အိတ်ကြ။ခါလေးကြရတယ်လမ်းဘေးမီးတိုင်အောက်တွေမှာသူတို့နေကြမျိုးရှိတယ်။ဟိုအတော်အိမ်ကြခါကြတော့သူတို့ပြောမှဆိုညနေစာကိုမစားတဲ့ခါကြတော့ခလေးရညနေစာဗိုက်စာတော့ညနေစာစားဖို့တော့ကိုရှားတာပေါ့နော်။ရှားတဲ့ခါကြတော့10နာရီ17နာရီလောက်တခါလေးဖြစ်သွားတယ်ဖြစ်သွားတဲ့ခါမျိုးကြရင်အတော်အိမ်လည်းသူတို့ကသွားလို့မရတော့သွားလို့မရတဲ့ခါကျတော့အဲ့လိုကြုံတဲ့နေရာမှာညအိတ်ကြတယ်ကျွန်တော်ကလည်းလမ်းမှာရှိသေးတယ်ဟာလင်းကြိုက်ကျွန်တော်လူတွေကရှိကျွန်တော်လူတွေကနေကျူးတယ်ဘယ်နာရထမင်းနင်းနေမဟုတ်ဟိုတချို့ကြလည်းတနာပြီးရောပေါ့နော်ထမင်းကျွေးရမျိုးတွေရှိရဲမုတ်ဆိုင်တွေမှာသွားတောင်းစားတဲ့ခါကျတော့မုတ်ကျွေးတာမျိုးတွေရှိရဲလုံးလုံးမစားရရမျိုးတွေလည်းရှိရဲအဲ့လိုမစားရရမျိုးတွေဆိုလို့ရှိရင်ပေါ့နော်ဟိုကျမတို့စီကိုမရောက်လာခင်ကအဲသူတို့အဲ့လိုမျိုးကျင်လဲကြက်စားရနေရအမတယောက်ကပြောပြတာပေါ့နော်သူခွေးစာအစာကိုနေကျွေးတဲ့အချိန်မှာသူတို့ဗိုက်စာနေတဲ့အချိန်ကြုံတဲ့ခါကျအဲခွေးစာတွေကိုသူတို့စားတာတွေ့ရပေါ့နော်စားတာတွေ့လဲတွေ့ရောအဲအမကနေပြောသားတို့ဒီအစာကမစားအောင်ပေါ့နော်ဟိုသားတို့မစားရဲဟာမဟုတ်တဲ့အတွက်နောက်ပိုင်းကျတော့ तू ကအဲ့လိုမျိုးဂရုစိုက်ပြီးတော့ကျွေးတာမျိုးကြီးလည်းရှိတယ်ဟာညီမလေးကကျွေးစားညီမလေးကဗိုက်သားလေးကဗိုက်စာလို့ဖိုက်စာလို့ဖိုက်စာလို့စားစရာမရှိတော့လို့ဖိုက်စာတော့ကြော်ရဲနေတာမှာစားတယ်တင်းနေစားစားတယ်သမီးခါလေးကမုတ်တီစားတယ်ခါလေးလူတွေကတနာရီကြီးတယ်နည်းလို့ကခလေးဖိုက်စာလို့ခလေးလေးဖိုက်စာတဲ့ခါကျတော့ကျွေးရသူကလည်းမရှိဘူးကျွေးရသူကမရှိတော့အဲ့အမားတယောက်ကပေါ့နော်ဟိုခွေးစာလာကျွေးတဲ့အချိန်မှာသူတို့ကဗိုက်အရန်စားတဲ့ခါကျတော့အဲ့ခွေးစာကိုယူပြီးတော့စားကြတယ်စားကြတော့အဲ့အမကပြောတယ်သားတို့ဒီခွေးစာပေါ့နော်လူစားရတာမဟုတ်ဘူးခွေးတွေကိုကျွေးတာပေါ့နော်အဲ့နောက်ပိုင်းတော့အဲ့အမကသူတို့တွေ့ရင်တွေ့တယ်လို့တော့သူတို့ကျွေးတာပဲရှိပါတယ်ကိုကဘူးလင်းနဲ့ထားတာဘူးလင်းနဲ့တိုက်အောင်ပါခွေးစာကျွေးရအဲ့ဗိုက်စာစပြီးကျွေးဒါကလေးကိုကလေးကိုယူပြီးတော့သွားကျွေးရညီလေးကညီလေးကသွားယူပါညီလေးကဗိုက်စာဆိုပြီးယူပြီးခလေးကြီးတာ။အော်ညီလေးကဗိုက်စာဆိုပြီးယူလာတာ။ဒါပြီးတော့ခလေးတို့အဲ့ထမင်းဘူးတဲ့ဟာတွေဖော့ဘူးတဲ့ဟာတွေကို
ယူကျွေးရညနေညနေပိုင်းညနေစာငတ်တာများတယ်သူတို့ရညနေစာမစားရတာများမနက်ပိုင်းကျတော့ဟိုထမင်းဆိုင်လေးတွေအဲ့အိမ်ရသူလေးတွေအဲ့မုတ်ဆိုင်လေးတွေကကျွေးကြအဲ့ဒီတက်ခေါက်ပဲအမအဲ့ဒီတက်ခေါက်ပဲအဲ့ဒီကကျွေးတဲ့အမမြင်သွားတာပေါ့နော်သူတို့စားနေတာမြင်သွားတဲ့ခါကျတော့သူတို့မစားအောင်ဆိုတဲ့အကြောင်းပြောပြီးတော့အဲ့အမသူတို့ကိုတွေ့ရင်တွေ့တယ်လို့မျိုးအဲ့လိုမျိုးကျွေးရမျိုးရှိဒါကဒါသူတို့တွေကတားလိမ့်တယ်ရှိသူကတော့လေဟို single mother ပေါ့ပြောမှဆိုခလေး၃ယောက်ရှိရဲသူတို့နဲ့အရွယ်မတိမ့်မရင်ဆိုတော့ဟိုဖျဲသေးရောက်တယ်ဖျဲသေးရောက်တဲ့အခါကျစီးပွားရေးအဆင်မပြေတာကြီးလည်းရှိတယ်စီးပွားရေးအဆင်မပြေတဲ့အခါကျဒီခလေး၃ယောက်ကိုလည်းမကြည့်နိုင်ဘူးသူ့သားသမီးကလည်းရှိသေးအောင်ဟုတ်ကဲ့ဟိုနေစရာပေးရဆိုတာလည်းသူတို့နေကျင်တဲ့ချိန်မျိုးနေတယ်မနေကျင်တဲ့ခါမျိုးနေမနေဘူးပေါ့နော်ဘာလို့ဆိုစားဖို့ဒုက္ခရောက်တဲ့အခါကျခလေးတွေကစားဖို့ရှာတာကြီးရှိတယ်လေရှိတဲ့အခါကျတော့လိုမျိုးမသွားပြစ်တာကြီးကများတယ်အတော်အင်ကလည်းတော်လည်းမကြည့်နဲ့တော့တော့မှလည်းတားတော့ရောက်ခလေးလည်းဆုံးပြရဖျားလေကျောင်းမတော်ဘူးဆိုတော့မှခါကျဆရာမလို့အရောက်တော့သမီးစားရတယ်ကျောင်းမတက်တော့ညီမတို့နဲ့တွေ့တာ10ရက်12ရက်လောက်ပဲရှိသေးတယ်သမီးလို့လမ်းဘေးမှာဟိုနေ့မြေပြင်ပေါ်မှာတွေ့တဲ့မုတ်တွေယူစားတာမဟုတ်လားသူများဆုံးပြစ်ထားတဲ့မုတ်တွေယူစားတာနော်မဟုတ်လို့ညီမပြစ်ထားတဲ့ဥစားလို့သမီးလို့ကလေးပိုက်ဆံလို့စားစရာမရှိလို့ရှိတဲ့ဟာလေးကိုယူပြီးတော့ကြွေးရမိုးလေးကတားလို့လေအိပ်ပဲခါလေးကြိုက်ကားပိတ်ထားတခါလေးကလမ်းမအပြည့်လိုက်တယ်။နားတော့ကလင်ကြီးကမိုးရုံနဲ့နားမအပြည့်တဲ့ခါလေးကတရိုင်နားမမိုးရုံလေး။မိုးမယိုတဲ့နားတွေမှာ။မိုးမယိုတဲ့နားတွေမှာအိတ်တယ်။တက်တိုင်တို့ပါတို့ဟိုနေကားမှတ်တိုင်တို့ပါတို့အဲ့လိုမျိုးနေရာမျိုးလာတာ။ဟုတ်။ကလင်ကသူဘာမလို့အဲ့ရလဲဆိုအိပ်ပဲလို့လည်းပြောတယ်။တားလို့ကတော်လေးကတကားပိတ်ထားလို့အိတ်ဆံချင်အနမလာအိတ်စားနေ။ဟဲခင်ဗျာထွက်ပြေးထွက်ပြေးတော့ဒီမားလို့ဦးကြီးကဘာဖြစ်လို့လဲဘာလို့ရခိုင်ရလဲဆိုတော့ဒီမှာတန်းလေးမှာတန်းဟိုဆုပ်တဲ့နားမှာရှိရမိုးတော့ယုံနေဒီမှာအိတ်လဲဆိုပြောတယ်အဲ့ဘယ်နေရာလဲဟိုကဟိုကနော်ရီယာကနော်အိမ်ရနားမှာအဲ့ဒါလည်းမသိဘူးသူတို့ကိုဆုံးပြသွားပြီးကြာပြန်မလာတော့အဖေရောအမေရောအိမ်နောက်အိမ်နောက်နေလဲဆိုတော့ဟိုကမေရလုံးစင်းမဲ့ဆိုပြီးသွားတာပြန်မလာတော့ဘင်းမောကမေရလာမယ်လို့ပြောတယ်မေရပြန်လာမယ်ဆိုပြီးချော့မေရဝခဏနီပြလာမယ်ချမင်းမိုးချွေပြလာမယ်မိုးလေးပြလာမယ်ခလေးချွေအခလေးကတိတ်တယ်ညီလေးကညမလိုက်ငိုတယ်သူ့မိုးလေးဦးကြီးကငိုလို့ဆိုသူ့မိုးကြီးအခလေးကတိတ်တယ်ဝိစားလီကတော့ဒီလူကဘယ်ဟုလူကပင်လဲအခုလောလောဆယ်သူတို့မှအဝယ်စားပါလားဆိုနှစ်ဆုံးပဲရှိတယ်အဲ့နှစ်ဆုံးလည်းပဲအလဲထက်ဝေးရတယ်ဟိုတနေ့ကတော့လာလှူသွားတဲ့ဟာနှစ်ဆုံးရှိတယ်အဝယ်စားဒါပေမဲ့အဲ့လာလှူပြီးရဲ့ညနေပိုင်းပဲကိုရင်လေးစီးပေးလိုက်ရဟုတ်တော့မဟုတ်ရတဲ့အသက်တိုင်းလေးပဲ။ဟွာ။တိုင်းပေါ်မှာပေါ့နော်ကိုထုံးမင်းတို့အလှခံပြရဲ့အခါကျတော့ဗီဒီယိုဖိုင်ပို့စ်လေးရတက်သွားတယ်။တက်သွားတဲ့အခါကျတော့သူ့ဖွားရည်တွေကနှစ်ရက်လောက်ရှိရဲ့တဲ့သူ့ညီကြီးကိုရှာရတာပေါ့နော်။အဲဗီဒီယိုဖိုင်လေးကိုကြည့်ရလာရှာပြီးတော့နောက်နှစ်ရက်လောက်နေတော့ကလေးတွေကိုတွေ့ရတွေ့တဲ့အခါကျတော့ကိုရင်လေးစီးပေးခြင်းနဲ့ဆိုပြီးတော့ကျမတို့ရှိမှခွင့်လာတောင်းတယ်။တောင်းတဲ့အခါကျတော့အဲညနေပိုင်းပဲကိုရင်လေးစီးပစ်သွားတယ်ပေါ့။ဘွားရယ်သူလည်းတော့ရောက်။ဘွားကတော့မသူ့မှလည်းตัวก็ทิ้งเลยだめตัวก็กูตัวก็ไม่ขอท้าไม่ขอท้าน่ะกูเลยเว็บพี่แล้วดิพุงนี้จ้องนี่มาท่าละไปอ่ะป่ะเนาะตัวก็ไม่หนีจินบดุเนี่ยมาไม่หนีจินบากมาจมารุโหจมารุติเยเสียรอพยาอ่ะชื่อเยป่ะเนาะไอ้โหปู่ไปมั้ยตาลีสาลีแล้วติงกูเองนี่แล้วเว็บพี่แล้วตาลูกบัวนี่เอจันตัวออกรู้ป่ะเนาะไอ้หลุမျိုးนี่หนีซะအဲ့လိုမျိုးလဲသူတို့ကမနေခြင်းဘူးပြီးတော့မွေးစားမဲ့သူကြီးလည်းရှိရလာတောင်းလာရလည်းရှိရပေါ့နော်အဲ့မွေးစားတဲ့သူကြီးရှိမှလဲဒါတို့ကောင်းကောင်းမွန်မွန်နေရမယ်ဒါလေးတို့သွားနေပါလားဆိုလဲသူတို့ညီကိုတောင်းကမနေခြင်းဘာလို့ဆိုတော့အရင်ကနှိပ်စက်ခံရတဲ့ဟာရှိခဲ့တဲ့အခါကျတော့သူတို့ကကြောက်နေဘယ်သူမှတိတ်ပြောအဲ့လိုမယုံရဲဘူးမယုံရဲအခါကျတော့ဒါတို့ညီကို၃ယောက်ပဲနေမှာအမြဲတမ်းပြောတယ်ဒါတို့ညီကို၃ယောက်ပဲနေမှာဆရာမတို့နဲ့စာတင်မယ်အဲ့အကြောင်းအရာသူတို့ကအမြဲတမ်းပြောတယ်ဒါအောင်မှကျွန်တော်တို့တွေ့ရစနေရ73ရဝင်းကျင်ပဲရှိတယ်သူတို့နဲ့အဲ့လိုသူတို့နဲ့တွေ့ရတချို့ကတော့ဟိုအဲ့လိုမျိုးပဲလမ်းဘေးကလေးလိုဖြစ်နေတဲ့အတွက်နှိပ်စက်မှာပဲတချို့ကြောင့်မယုံကြည်ဘူးပေါ့နော်ခိုးတာဝတ်တာလိုအဲ့လိုမျိုးထင်မှာဒါပေမဲ့ကလေးတောင်းအောင်ဆိုတော့ဇာရိတာကောင်းစာလေးလက်သားလည်းတောင်းအောင်ဆိုတော့လှ
အကုန်လိမ်လဲလိမ်မှာပါပြောရင်လည်းပြောရစကားနားထောင်တယ်ဘဘကအိမ်မှာဘဘကဒီရှိကိုးပါပဲနော်ဟုတ်မပြောဘူးကိုရင်လေးဝတ်ပေးမယ်ပဲပြောတာသူတို့နဲ့လာနေပါလို့တခေါမှမပြောဘွားလောက်တဲ့သူကပြန်မတိပလူကောင်းရတယ်ဟုတ်ကောင်းစားရှိတယ်ခလုံးစားဖြစ်တယ်ကတောက်ကစားဖြစ်တယ်ဒီကလူလျားနှိမ်တယ်လူလျားနှိမ်တယ်ဟုတ်တယ်ပြီးတော့လူလျားလိမ်မှာပေါ့စာမတက်လို့ရှိရင်နော်အကုန်လေးလေးလှတယ်စာရေးလဲလိုက်နိုင်တယ်ခလေးတွေအတန်းတော့မရှိဘူးလမ်းဘေးမှာသွားလာနေတဲ့ခလေးဆိုအတန်းတော့မရှိဒါပေမဲ့အခုဒီရပိုင်းတင်ပေးရအကုန်လိုက်လုံနိုင်တယ်တင်ပေးသမျှတော့အားဆရာဝန်ဖြစ်မှဆိုလို့ရှိရင်ကျောင်းကြီးတက်မယ်ကျောင်းကြီးတက်မယ်ကျောင်းကြီးထားမှသူရှိတက်ကျမတို့ကကြာကျောင်းပြင်ပါပညာရေးဟိုဒီလိုလမ်းပေးရခလေးတွေပလုံကောက်တဲ့ခလေးတွေကိုစတင်ပေးရဆရာမတွေကျမတို့မှာကြာတော့အတန်းပညာမရှိဘူးအတက်ပညာပဲရမှာအဲတော့ရတော့အခုဘုန်းကျောင်းမှာတော့စားဘုန်းကျောင်းမှာဆိုဖို့ရတော့ဝေးကြပြီး7နာရီ17နာရီထိမစားညကြာပြီးထိမစားညစားလည်းစားညစားပိုင်းဆိုင်ခလေးဆိုကျွေးရဆရာတော့ဘယ်နဲ့မိမိပြန်လာရင်မနေတော့ဘူးမနေတော့ဘူးညီကို3ယောက်ပဲဘယ်ချိန်ပြောပြောဒါတို့ကညီကို3ယောက်ပဲနေမှာဒါတို့နေဖို့တော့ကိုလှုပ်ပေးပါဘယ်သူနဲ့မှလည်းမနေဘယ်သူမွေးစားတာမှလည်းသူတို့မလို့ခြင်းသူတို့ညီကို3ယောက်ပဲသူတို့ကနေခြင်းလားအော်မိဘရေလာခေါ်လဲသူတို့ကပြန်မလိုက်ခြင်းတော့သူတို့ညီကို3ယောက်ပဲနေခြင်းတော့ပါဘောနော်ဒါနေဖေးလို့ဒါကတော့ကိုကကိုင်းညီကို3ယောက်ပဲနေမှာအော်ဒါတို့ညီကို3ယောက်ပဲနေမှာဒါညီလေး2ယောက်ကိုရှာကျွေးမှာตาอလုံးလုံးပြီးရှာကျွေးမှာအမြဲတူပြောတယ်ตาညီလေးတို့ตาရှာကျွေးအောင်မှာตาအလုံးလုံးမှာဆရာမตาအလုံးရှာပြီးအဲ့လိုမျိုးအကိုစိတ်တက်တော့အပြေးဝါရှိတယ်ဘသူနဲ့မှလည်း तू မနေခြင်းမွေးစားမဲ့သူရှိလဲမနေဘူးဘာကမှသွားနေပါလားตาလေးရဲဆိုလဲမနေဘူးตาမနေခြင်းចောင်းထားပြီးလို့ရှိဟိုနေလေตาတို့မွေးစားပြီးကောင်းကောင်းမွန်မွန်ထားမယ်ចောင်းနေလဲထားပြီးမယ်ဆိုရင်တော့ตาတို့ကသွားမှာအဲ့ဒါသားမမိตาတော့ဆရာဝင်းဖြစ်အာตาမသိမနေခြင်းသွားသူပဲရက်တိခြင်းအင်းလေးတလုံးကဒါလို့ဘွားလုံချုံမှုတော့လိုအပ်ပါတယ်လို့အင်းတော့ဒါလို့ဘွားတဲ့လူလက်အင်းလေးတလုံးဖြစ်မြအောင်လို့ဒါလို့ဝိုင်းမြော့လှူပေးကြပါအောင်လို့အဲ့လိုပြောအင်းတလုံးတဲ့ဝိုင်းပြီးလှူပေးကြတာအဲ့ဒီကိုတော့လူလူကြည့်လို့လူတွေ့တယ်ပါလူရှင်များလဲလူရှင်များလဲယာယီရပါသေးလူရှင်များလဲဆိုထားစပြောရတယ်ဒါလူရှင်များတဲ့ဒီကမကလူရတဲ့နိုင်ကြပါစေကောင်းလုံးနဲ့လူကြပါဘယ်လူရဲ့ဒီလူတွေပါပေးလည်းမနေတာလည်းမနေတာရောညီကိုတော့ရတယ်အဲ့ဒီကိုကိုလုံးဝေးကြပါလို့အားလုံးတည်တူတူပါ